အားလုံးပဲမင်္ဂလာပါရှင် Any Rap Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ရနာကဒီတစ်ပတ်တော့သွေးအုပ်စုလေးအကြောင်းပဲဆက်လက်ပြောပြပေးသွားမှာဖြစ်တယ်။ Knowledge for Program ကိုလည်းဆက်လက်ဆောက်ကြည့်ဖို့အတွက်ဒီတစ်ပတ်မှာတော့ရနာက AB သွေးအကြောင်းပြောပြမယ်။ AB သွေးတွေကတော့တည်ငြိမ်နေပျော်ပျော်ရွှင်ရွှင်နေတတ်တဲ့အရာရာကိုစူးစူးစမ်းလေးလေးလာလာအစ်စ်အစ်စ်တွေကိုပဲဖန်တီးခြင်းသိရှိရတဲ့သူတွေဖြစ်တယ်။တငယ်ချင်းတွေနဲ့ပျော်ပျော်ရွှင်ရွှင်နေတတ်ပြီးတော့တငယ်ချင်းတွေကိုအယံချစ်တတ်တဲ့သူတွေဖြစ်တယ်။စုပုံပြီးတော့လည်းချစ်တတ်တဲ့ချစ်သူတွေတငယ်ချင်းတွေကိုလည်းအယံအချိန်တိုင်းသူတို့ကိုပဲအရာရာပေးဆက်ပြီးတော့ပြုံပြီးချစ်တတ်တဲ့သူတွေပေါ့နော်။နောက်ပြီးတော့ AB သွေးကအရန်ကိုရှာပါရဲ့သွေးအုပ်စုတိုက်ဖြစ်တဲ့အတွက်အကယ်၍တင်းရဲ့တငယ်ချင်းချစ်သူတွေက AB သွေးမျိုးစားဖြစ်ခဲ့မယ်ဆိုရင်တော့ရှာပါသွေးအုပ်စုပိုင်ရှင်လေးတွေကမကြခဏဆိုသလိုစိတ်ပျော်အောင်ထူးခြားတာတွေအံ့အားတင်းစရာဖြစ်တဲ့ကိစ္စရဲ့လေးတွေကိုပြုလုပ်ပေးတတ်တယ်။ဒီခေတ်စကားနဲ့ပြောရမယ်ဆိုရင်တော့ခဏ surprise တောက်အောင်ပါပေါ့နော်။နောက်တစ်ချက်အနေနဲ့ပြောပြချင်တာကတော့ AB သွေးတွေရဲ့နေထိုင်မှုပုံစံပေါ့နော်။သူတို့ကတည်တည်ငြိမ်ငြိမ်နေတတ်တယ်။တန်တန်မြတ်မြတ် smart ကြကြနေထိုင်တတ်တဲ့သူတွေဖြစ်တယ်။ဒါပေမဲ့အရန်ကြီးများရဲ့true story တွေနဲ့ပြောပြရရင်ရနာအခုရိုက်ပေးနေတဲ့ကင်မရာမန် AB သွေးပိုင်ရှင်ဆိုတော့ရနာဒီချက်တွေကိုသူ့စီကနေပြီးတော့လေ့လာတာဖြစ်တဲ့အတွက်ကြီးများတယ်ဆိုတော့မှန်တယ်လို့ရနာယုံကြည်ရေပေါ့နော်။နောက်ပြီးတော့သူတို့ကဖော်ဖော်ရွေးနေတတ်တဲ့သူတွေဖြစ်တဲ့အတွက်ချစ်သူကြီးစားထားတဲ့အခါမျိုးမှာသူတို့ကပဲအမြဲတမ်းနာကျင်ရတယ်။စိတ်ခံစားမှုအနေနဲ့ဆိုရင်အရာရာကိုတစ်ဖက်ဆွန်းသွေးတယ်။တစ်ခုခုဆိုအသွေးတွေလွန်ပြီးတော့ depression တွေခဏဝေနေစိတ်တက်ကြရတယ်။ဒါပေမဲ့သူတို့စိတ်တက်ကြနေတဲ့အချိန်မှာဖော်ပြလေးတော့မရှိမဲ့ကြွယ်ရလေးမှာပဲအဲ့လိုမတိပါတာနေကြတယ်။ဒီတော့သူတို့ကြိတ်ငုံနေတဲ့အခါမျိုးတွေရှိရပေါ့နော်။ဒီလိုကြိတ်ငုံနေတဲ့အခါမျိုးမှာသူတို့စိတ်ညစ်နေတာကိုဖော်ပြရတဲ့သူတွေမဟုတ်တော့သူတို့ချစ်သူတွေတငယ်ချင်းတွေကမတိတော့တယောက်တည်းပဲအဲ့ depression ကဆူလာပြီးတော့ပောက်ကွဲတဲ့အခါမျိုးကြရင်သူတို့ကစွတ်တရွတ်လောက်တက်တယ်။အရာရာကိုစွတ်တရွတ်ဒေါသနဲ့ဖြည့်ရှင်းနေပြီးတော့စူးစမ်းလေးလာပြီးတော့လောက်တက်ပေမဲ့သူတို့ဒေါသထွက်နေတဲ့အချိန်မျိုးမှာဆိုရင်အယုံမထားတော့ဘဲနဲ့သူတို့စိတ်ခံစားမှုကိုအလိုလိုက်ပြီးတော့စွတ်တရွတ်လောက်လိုက်တတ်ကြရဲ။နောက်ပြီးတော့ AB သွေးလေးတွေရဲ့အဓိကဆွဲဆောင်မှုအရှိဆုံးကသူတို့ရဲ့မျက်ဝန်းပေါ့နော်။သူတို့ရဲ့မျက်ဝန်းလေးတွေကအများအားအတိတ်ပဲအမျိုးမျိုးပြုတ်ဘယ်လိုပြောပြရမလဲ။သူတို့မျက်ဝန်းလေးတွေကညှို့အားပြင်းတယ်လို့ပြောရမှာပေါ့နော်။အများအားရီပြနေပြုံးပြနေတဲ့မျက်ဝန်းလေးပိုင်ဆိုင်ထားတဲ့မျက်ဝန်းပိုင်ရှင်လေးပဲဖြစ်တယ်။နောက်ပြီးတော့သူတို့ကအများ depression ဝင်တတ်တဲ့သူတွေဖြစ်တဲ့အတွက်ဟိုကြီးလည်းများတတ်သေးရဲ့လေဒီတော့သူကသူများလုတ်ပြီးသားကိစ္စဆိုရင်မလုတ်ချင်ဘူးဟိုသူများလုတ်ပြီးသားဒါလေးဆက်လုတ်လိုက်ပါလားလို့ပြောရင်ဟဲ့မလုတ်ပါဘူးအဲ့မှာတတ်သူအစ်စ်ပဲလုတ်ရင်လုတ်လိုက်မယ်ကိစ္စတစ်ခုခုအစ်စ်ကနေပြန်လုတ်တာမှသူတို့အတွက်လွယ်ကူတဲ့သူများလုတ်ပြီးသားကိုလုတ်ရမှာကိုအရန်တွန့်တိုတဲ့လူတွေဖြစ်တယ်နောက်ဆုံးအချက်နေနဲ့ရနာပြောပြချင်တာ AB သွေးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့စိတ်နေစိတ်ထားရေပေါ့အခြေအနေနဲ့ပတ်သက်လာရင်သူတို့ကတစုံတူယောက်ကိုအရန်ပုံရောပြီးချစ်တတ်တဲ့သူတွေဖြစ်တဲ့အတွက်သူတို့ရဲ့ချစ်သူတွေတွေ့ရအခါကြရင်များသောအားဖြင့်သူတို့ကြုံရတတ်တာကသူတို့ချစ်သူတွေကနည်းနည်း88ပုံစံလေးဖြစ်တတ်တယ်။88ပုံစံဖြစ်တဲ့အခါနည်းနည်းသူတို့ကအရန်ပုံရောပြီးချစ်ထားတဲ့သူတွေဖြစ်တဲ့အတွက်သူတို့ကဂယုမဆိုင်တော့ဘူးလို့ထင်အသေးတန်ခံစားပြီးတော့ဟိုစိုးရိမ်ပူပန်မှုအရန်များနေတတ်တယ်ပေါ့နော်။သူငါ့ကိုချစ်လို့လားဟိုအမြဲတမ်းစိတ်ပူပြီးတော့အဲ့သူအဆင်မပြေတဲ့တခြားကိစ္စရဲ့ depression နေချစ်သူကနည်းနည်းလေးစိတ်ခိုင်းရင်သူခံစားရတဲ့ depression နေစုပြီးတော့အဲ့ AB သွေးလေးတွေအမြဲတမ်းမျက်ရည်ကျနေရတတ်တယ်ပေါ့နော်နောက်ဆုံးအချက်နေနဲ့ပြောပြသွားတဲ့ AB သွေးလေးတွေကသူတို့အရန်အချစ်ကြီးသလိုအကယ်၍သူတို့စိတ်နာသွားတဲ့အခါမှာတော့လွယ်လွယ်နဲ့ခွင့်မလွတ်တတ်ကြတော့ဘူးတီးတီးတန့်တန့်နဲ့အာယုံလည်းမထားတော့ဘဲနဲ့အဲ့လူကိုမေ့ပစ်လိုက်ကြတယ်ဒါပေမဲ့အဲ့လူနင့်နာအောင်တော့ပြန်မလုပ်တော့ဘောနဒါကတော့ AB သွေးလေးတွေရဲ့စိတ်ထားကောင်းတဲ့အချက်လေးလို့ပဲရန်နာပြောပြချင်တယ်။ဒါဆိုရန်နာကဒီတစ်ပတ်မှာလည်း AB သွေးကြောင့်ပြောပြသွားရဲဆိုတော့နောက်တစ်ပတ်ကျရင်ရန်နာနောက်ဆုံး main type တစ်ခုဖြစ်တဲ့ B သွေးကြောင့်ပြောပြမှာဆိုတော့ B သွေးအုပ်စုပိုင်ရှင်လေးတွေကဆက်လက်ဆောင်ကြည့်ဖို့အတွက် Any Rap Channel ကို like and subscribe လုပ်ထားဖို့ရန်နာပြောချင်တယ်နော်။ဒါဆိုရင်နောက်တစ်ပတ်ကျရင်ရန်နာနဲ့ B သွေးပိုင်ရှင်လေးနဲ့ပြန်တွေ့ကြမယ်နော်။တတ်တာ။